မြန်မာနိုင်ငံမှာရှိနေတဲ့ဖလင်ပိရကတ်တိုက်ကဖလင်တွေကိုမပြတ်စည်းစေဖို့တိုးလောင်းထားတဲ့အေးကန်တွေပြုပြင်ဖို့လိုအပ်နေတယ်လို့ Save မြန်မာ Fin ကပြောပါတယ်။ဒေါ်သူသူအောင်ကသတင်းပေးပို့ထားပါတယ်ရှင်။ဖလင်ပိရကတ်တိုက်မှာခေအောင်ဖလင်အဖြူအမဲ14ကကြန့်ရှိနေပြီး90ရာခိုင်နှုန်းဖလင်တွေပျက်စီးဆုံးရှုံးခဲ့ပါတယ်။ပြန်ကြားရေးဝန်ကြီးဌာနကဖလင်ပိရကတ်တိုက်ကအေးကန်တွေကတမန်အေးကန်ဖြစ်နေတာကြောင့်ဖလင်တူလောင်ထားတဲ့အေးကန်တွေထားရှိဖို့အရေးကြီးလှုံ့ဆော်သွားမယ်လို့စစ်မြန်မာဖလင်ကပြောပါတယ်အေးကန်တူလောင်ကန်အရင်အရေးကြီးပါတယ်ပြန်ကြားရေးဝန်ကြီးဌာနမှာဖလင်ပိရကတ်တိုက်ဆိုတာရှိပါတယ်အဲပိရကတ်တိုက်ဆိုတာဖလင်ဘော့ပေါ့နော်ထိမ့်သိမ်းတဲ့အေးကန်ပါပဲအဲအေးကန်မှာတမန်အေးကုန်းနဲ့ပဲထိမ့်သိမ်းထားတယ်စနစ်လိုအပ်တယ်အဲ့ဒါကိုကျွန်တော်တို့လေ့လာပြီးတော့ဟိုစတင်ထားတာရှိပါတယ်ဘယ်အချိန်မှလုတ်ဖြစ်မလဲရတော့မသိသေးဘူးပေါ့နော်မြန်မာနိုင်ငံရုပ်ရှင်ဇာတ်ကားကျွန်တော်နိုင်ငံကိုပြန်မရောက်သေးတာနောက်ပြီးတော့အရေးကြီးတာကကျွန်တော်နိုင်ငံတော်အဆင့်ဒီနိုင်ငံတော်ရဲ့အလံတင်ခန္ဓာလွတ်လပ်ရေးရတယ်ဆိုတော့ခန္ဓာကိုရိုက်ထားတဲ့သတင်းကကျွန်တော်စီမှာမရှိဘူးငွေရင်းရုပ်ရှင်ဖလင်မရှိဘူးအဲ့တော့အဲ့အရာတွေကအရေးကြီးရယ်နောက်ထပ်တခြားအရေးကြီးတဲ့သတင်းကားတွေရှိတယ်အဲ့အရာတွေလိုအပ်တဲ့အချိန်အခုပေါ့အခုကမှစမထင်သေးရင်နောက်ပိုင်းဒါမျိုးတွေရှိတော့မှာမဟုတ်ဘူးပြန်ကြ ాయి ဝင်ကြီးဌာနပိရကတ်တိုက်မှာအဖြူအမဲစကား14ကသတင်းစကား3000ကျော်နဲ့ဆေးရောင်စုံစကား150ကျော်ရှိပါတယ်။အရှိတောင်အာရှမှာမြန်မာနိုင်ငံရဲ့ရုပ်တံအမွေနှစ်ဖြစ်မြကနိုင်ရုပ်ရှင်စကားကိုမှတ်တမ်းတင်ခံခဲ့ရပါတယ်။ဖလင်တွေထင်းထင်းဆောက်ရှောက်ဖို့အတွက်လိုအပ်မှုတွေရှိနေသေးတယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကပြောပါတယ်။အခုလောလောဆယ်မှာတော့ပြန်ကြ ాయి ဝင်ကြီးဌာနရုပ်ရှင်မြင့်တင်ရေးမှာရှိနေတဲ့နေရာတစ်ခုပေးထားပါတယ်ပြန်ကြ ాయి ဝင်ကြီးဌာနဝင်ကြီးရဲ့နော်ပြန်ကြ ాయి ဝင်ကြီးဌာနရဲ့အစီအစဉ်နဲ့အဲ့ဒီမှာထိန်းသိမ်းထားလျက်ရှိပါတယ်ဒါပေမဲ့လိုအပ်မှုတွေများစွာရှိပါသေးတယ်ဒါအပြင်ဒီဖလင်တွေကိုထိန်းသိမ်းဆောက်ရှောက်ဖို့အတွက်ကိုတင်နန်းတွေလည်းပေးရမယ်လို့ကိုကပြောသွားတဲ့ကိစ္စတွေရှိပါတယ် workshop ဆိုရင်သူတို့လုပ်သွားပေးနိုင်တာဆို2ရက်ပဲလုပ်ပေးနိုင်ပါတယ်နောက်ကို9ရက်10ရက်စသဖြင့်ဒါကိုတကယ်ဟိုရုပ်ရှင်ကိုဝါသနာပါကြသောရုပ်ရှင်ကိုချစ်မြတ်နိုးကြသောလူငယ်များကိုဒီဟာကိုထိန်းသိမ်းဆောက်ရှောက်နည်းကိုဟိုတင်ပေးပြီးတော့မှဒါကို volunteer အနေနဲ့ဝိုင်းဝန်းဆောင်ရှောက်ကြရမှာဖြစ်ပါတယ်အဲ့လို workshop တွေတင်နန်းတွေပေးနိုင်အောင်လို့မြန်မာနိုင်ငံရုပ်ရှင်စီရင်အောင်ဆက်လက်ကြိုးစားပါအောင်မယ်ခင်ဗျာမြန်မာနိုင်ငံရုပ်ရှင်ဇာတ်ကားကိုကမ္ဘာရုပ်ရှင်အမွေအနှစ်ဖြစ် UNESCO အဖွဲ့ကိုတင်သွင်းပြီးအတိအမှတ်ပြုခံရတဲ့အတွက်စစ်မြန်မာဖလင်ကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကဂုဏ်ပြုစုပေးရခဲ့ပါတယ်ဂုဏ်ပြုစုပေးပွဲအခမ်းအနားကိုဩဂုတ်လ25ရက်နေ့ကမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးမှာကျင်းပပြုလုပ်ခဲ့ပါတယ်ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ